Hello, Minglava. Did you call all Joro ye window copidorigo? Puria miela unload and nilarigo, Joropa pima pipare. Joro adopima pruga to cushiware. Eri prunga jar of balas or sea cleanava. Eri sea clean jar of choli letiche dileme. Eri sea cleanago, dalo loliba, Jor dalo lo melinkole, Jor beauty discretion yama tapirame. Eri pruga go dalo lobirane, Jor dinamago, cleaner surrevon. Eri a jar of Jor diao. The battle maho, the battle color, a mere edima dovi rock, clear beba, Jorobamaro, a pamijiba, who can live in a Jorodimao, covid and a titita in an emia lame, any cleaner dovi and a Jordania mago, Makalova, Dinamario, Colo, the safe password Yamago Malovane, to the Malet, to Malopitabahu, safe password Jarabales or Jor, the internet browser, the Mago, Jor, safe load area, your Facebook or Google account or something. Animals draw automatically with a hari mago. Draw the C password and mark taloluci, edia, delay lupi lame pibare, ejamo di C password serenely mago, amalovane. Okay, any of a PRUCI, a rank nina sura, taliba, piano, ok sura, or neighbor. Draw copy to my jar, jar, kunawe, lotari, to a jar, jar, devi, or machiva, my demisuno. A two copy darimasu, draw the rank nina one nela and a jar, a che, nanali piale, meche, baby, or jar, the The star menu Davido window A must be right click low video control pin and thought I don't know. Jama Jar window A better than window 7 low tarama. Eri Diga Jaro control pin and go to Alaba, control pin and Davido Jaro program in a features around Dava. Program feature near Dalai, Eria Jaru let the chat delay material to Jaro Sipia Pima Pibare. Eri program in a features around Balazro, Eri Mago Mulu error program, one of Jaro Kobia Tamashida program in a Golo. To Dima Pialime, my Pietro could be a Tamashira program, or the Catali Jaijo, Miadri Tami Barre, Jor di Lurimono, Jor Olimbo, Nero, Talo Lore, Hari Mugo, Jor Talo Loda, Guluchira, got the coup, Palada, Hari, Amiai, Biomulu, Arahari, Wila, Hari, Amiaiono, Papiros or the Abuelo cover, Abuel Jaro, to automatically attach Lodara, not a Terra, the G Pro got a cool Talo Lomasi, to a Hari, Palavi, the Hari, Amiai, Ejamujo, Talo Lucy, Amiai, Tritare, Jo Mulu, Arahaligo, a Strom Lovane, whom I pay your game review, the PC K on a Patera Hari, the Pirate Skin, Rubania, Sadipino, Jo. Jauh kopiat dia malu, apa ni? Jauh jauh lah, tu biar lah ini. Jauh kopiat dia mempunyai resi ni dia dia tu, wah, pasal biru wear ni, harganya satu pihon dia jauh pasal wah, pasal tahu jauh luar harganya tu. Ia malu ada program ni jauh jauh kopiat masa jauh ni, ni ada dia barai. Ia dia tu, pala lu sih kan ini jauh game ni, PC KR ni, PC tahu dah tu, biru malu ada di nampak graf wah, wallpaper satu pih. Jauh dari instant inhouse pilih program ni tu, titi tata yo, no jauh kopi dah pula dah ni dihari, mian popo lah dihari, mian program ni tu, tiri suri, umai pih di program jauh thalai wah, di program jauh dari instant inhouse pilih ni dia jauh tiri, di program macam kau suri ha, no, eh program tu topi cina, suri jauh umai pih dia distrust kau macam jauh topi cina, topi macam suri jauh dia regular lewi lah delay lewi lah suri, eh dia kopi dah ni api topi alam mahu. The double lower to all about the distors cable on your Thomas Wee. The double lower, Joe Twilabi or program Jaro, sister Tamasini, the Editamo, Joe program to go, top a peepy and topy chinus Wee. The distor one, you draw a topy one, Benny Adamas or Jokuna Puratai, Quattro Penel Dabiro, program feature near W and Instors near Dava. Edina Yala Lucy, Joe program, Joe Kuna Machida program, Jade program, Dimakolo to Yalame. Ini ada dua alusi yang dimaklumkan apa yang ada mana titi tadi anasipin ini program itu lain sahaja.
တကယ်လို့မသိဘူးဆိုရင်လည်းဒီ test screen မှာတွားပြရတဲ့သူရဲ့ program နောက်မယ်ပေါ့နော်ခုနကကျွန်တော် delay လုပ်တဲ့ဟာကျတော့ tree viewer ဆိုပေါ့နော်ကျွန်တော်နမူနာပြောတာပါTree viewer ဆိုတဲ့စာကိုလိုက်စာပြီးတော့ဒီမှာကိုလိုက်စာပါ Tree viewer ဆိုတော့ဒီမှာဆိုရင်ကျွန်တော်ခုနထုတ်ပြတဲ့ program ပေါ့နော်ကျွန်တော် desktop ပေါ်နေပြီးတော့ delay လုပ်မယ်ဆိုရင်အပေါ်လာမှာထွေသွားတာပါကျွန်တော်ခုနပြောတဲ့အတိုင်းအဲ့ Tree viewer ဆိုတဲ့ program ကိုထုတ်ပြချင်တယ်ဆိုရင်ကျွန်တော်ဒီမှာမထုတ်ပြပါဘူးကျွန်တော်နမူနာပြတာပါကျွန်တော်ခုနပြောတဲ့အတိုင်းမလိုအပ်တဲ့ PC care တွေပြီးတော့ game တွေမလိုအပ်တဲ့ code တွေနှောက်ဖြစ်နေတဲ့ program တွေကိုအဲ့ဒီမှာတွားပြီးတော့ right debit clear လောက်လိုက်ပါ clear လုပ်ပြီးတာနဲ့ install ဆိုရင်ညာလောက်လိုက်ပါအဲ install လုပ်လိုက်လို့ရှိရင်ဒီ program တစ်ခုလောက်ကထွက်သွားလို့ရှိရင်ကျွန်တော်တို့ computer ပို့ပြီးတော့တည်တာမြန်လာပြီးတော့ announcement လည်းမပေးတော့ဘူးကျွန်တော်တို့ဒီ computer repair လုပ်သမားတွေလည်း editor လုပ်ပါတယ်ကျွန်တော်မလိုအပ်တဲ့ program တွေကိုအကုန်လုံးထုတ်ပြပြီးတော့ဒီ virus scan တွေပိုင်းစသဖြင့်အကုန်လုံးပေါ့အဲ့ဒါထုတ်ပြလာလို့ရှိရင်ကျွန်တော်တို့ computer ပို့ပြီးတော့မြန်လာနိုင်မယ်အဲ့ဒါကြတော့ number 1အခြေပေါ့နော်အရင်အရေးကြီးတဲ့ computer clean လုပ်တဲ့အခြေပေါ့okay အဲ့ဒီကတော့ကျွန်တော်ထုတ်ပြလိုက်လို့ရှိရင် computer အရင်မြန်လာနိုင်မယ်ပြီးတော့ computer memory နဲ့ပို့ပြီးတော့မြန်လာနိုင်မယ်ဘာဖြစ်ဆိုတော့ program အချို့ program ဆိုရင်ဒါကြီးတဲ့ program ဆိုရင်သူ megabyte အများကြီးစားတယ်ဒီမှာဆိုရင်ကြော်ကြီးလို့ရတယ် megabyte လောက်ရှိတယ် memory ပေါ့နော်အဲ့ဒါ program တစ်ခုထုတ်ပြလိုက်မယ်ဆိုရင်ကိုယ်တိုင်စိတ်နှောင်းစိတ်လည်းတည်တာနိုင်မယ် computer ပို့ပြီးတော့မြန်လာနိုင်မယ်ပြီးတော့ memory လည်းပို့မြန်လာနိုင်မယ်အဲ့ဒါဆိုတော့မလိုရတဲ့ program တွေကိုဒီ install နေရာမှာတွားပြီးတော့ပြပိုက်ထုတ်ပြပါဒါ number 1ချင်းပေါ့နော်တကယ်တော့ C cleaner သုံးသမားရတော့ကြာတော့ကျွန်တော်ခုနပြောတဲ့အတိုင်းဒီခုန run cleaner ကြာတော့ကျွန်တော်မလိုအပ်တဲ့ဟာတွေအမိုင်းညစ်ချင်းအနေချင်းတွေကိုဆင့်ထုတ်ပြပြတာဟာတကယ်လို့ program တစ်ခုလုံးcomputer ထဲအညီထုတ်ပြချင်ဆိုရင်ထိုးဆိုတဲ့နေရာကိုသွားပြီးတော့ဒီ uninstall နေရာရောက်လာနိုင်မယ် uninstall နေရာသွားပြီးတော့ねကျွန်တော်ခုနဒီ uninstall ခုနကျွန်တော် computer ထဲမှာပြန်လာတဲ့ဒီနေရာမှာမလိုအပ်တဲ့ program တွေကိုဒီမှာ clear လာနေသူဒီနေရာကို uninstall ဆိုတာသူပြောလိုက်မယ် uninstall နေရာမှာသွားလိုက်တာねတော့ကွန်ပျူတာထဲအနေပြီးတော့အပိပိုက်ထုတ်ပြလိုက်မှဖြစ်ပါတယ်။အဲ့ဒါတော့ကျွန်တော်ပြောခုနပြောတဲ့အရင်အရေးကြီးတဲ့ဟာပါ။ထုတ်ပြပါဒီအောင်မလိုအပ်တဲ့ program လေးဒီမှာတို့ခုချင်းစီကိုဆက်ထုတ်ပြလိုက်ပါ။အဲ့ကျွန်တော်ကွန်ပျူတာလောက်အကူအညီမြန်လာပြီးတော့သုံးရတော့ပုံပြဆက်ပြလိမ့်မယ်။အဲ့ဒါကြတော့ program လေးကိုဆက်ထုတ်တဲ့နေ့ပါ။ Okay နောက်ထပ်တစ်ခုကြတော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ကျွန်တော် document ဆိုတဲ့နေရာကိုတွားဖို့လိုပါတယ်။ကျွန်တော်ဒီကွန်ပျူတာတလုံးတော့တူမှာမဟုတ်ပါဘူး။ကျွန်တော် Windows 7မှာဆိုကျွန်တော်တိုင်ပါတော့။ကျွန်တော် Windows 7ပုံစံလိုထားတယ်။အဲ့ဒီ document ဆိုတဲ့နေရာသွားလိုက်ပါအဓိကကြတော့ဒီ file တွေကိုတွေ့ဖို့လိုပါတယ်အဲ့ဒီ document နေရာသွားလိုက်တာနဲ့ကျွန်တော်ဒီနေရာမှာကိုဒီဖဲဘေးနေရာမှာဘာတွေတွေ့မလဲဆိုတော့ download ဆိုတာတွေ့ရလိမ့်မယ်တခါကြီးကျတော့ online board နေရာ download လုပ်ထားတာဟာတွေပေါ့နော် download လုပ်ထားဒီမှာတခါကြီးကျရဲ့အများကြီး download လုပ်ထားလို့ရှိဒီမှာအများကြီးတွေ့ရလိမ့်မယ်ဒီမှာဆိုရင်ကျွန်တော် download လုပ်ထားရအကုန်လုံးပေါ့နော်အဲ့ဒါမှမလိုအပ်တဲ့ဟာတွေတွေ့လို့ရှိရင်တခါကြီးကျနှစ်ခုသုံးခုထမ်းနေလိမ့်မယ်အဲ့တော့တခုပဲလိုရဆိုရင်တခုပဲခြံထားခဲ့မှာခြံထားဟာလေးကိုကောလုံး delay လုပ်ပြပါအဲ့ဒီမှာလည်းဘာဖြစ်လို့လဲဆိုတော့ဒီ download လုပ်တဲ့နေရာတွေမှာလည်းကျွန်တော် memory စားပါတယ်အဲ့ကြောင့်မို့ကျွန်တော်မလိုအပ်တဲ့ဟာတွေတွေ့လို့ရှိရင်ဥပမာဖြစ်ဒီနေရာမျိုးပေါ့ကျွန်တော်မလိုအပ်တဲ့ဟာတွေမျိုးတွေ့လို့ရှိရင်အဲ့ဒီကောလုံးထုတ်ပြလိုက်ပါဒီနေရာမှာကို delay လုပ်လိုက်ပါတော့အဲ့မှာဆိုရင်နည်းနည်းပို့ပြီးတော့ဒီမှာဆိုရင်ကျွန်တော်မလိုအပ်တဲ့ဟာတွေပေါ့အဲ့ရတစ်ခါတစ်ခါကျတော့ download လုပ်ထားစီဒီမှာဆိုရင် download အတူတူပဲဒီ program ကျတော့အတူတူပဲဒါပေမဲ့နောက်ခါပြင်းနေတာပေါ့နော်ဒီမှာ 1 2 3 4 5 6 7 8 9 10ပြားလိုက်မှ3လေးခါလှုပ်ထားလို့ရှိရင်အဲ့မှာကိုတခုပဲလိုချင်နေဆိုရင်တခုပဲခြံထားခဲ့မှာခြံထားရင်ကလို့ထုတ်ပြလိုက်ပါကျောင်းမှာကျောင်းတရားမလိုရတဲ့အတွက်နောက်တစ်ခုကျတော့ကိုယ့်ရဲ့ computer ကိုယ့်ရဲ့ system ထဲမှာပေါ့နော်အဲ့ဒီမှာကျတော့ပြီးတော့ video တွေ double တွေ video တွေ double တွေကျတော့ကျောင်းတို့လိုအပ်တဲ့ဟာဆိုတော့ထားခဲ့ပေါ့နော်မလိုအပ်တဲ့ဟာကျတော့ထုတ်ပြလိုက်ပါဗီဒီယိုကြတော့ပို့ပြီးတော့ memory များပါတယ်အဲ့ဒီဗီဒီယိုနေမှာသွားပြီးတော့ထုတ်ပြပါတကယ်အသုံးဝင်တယ်ချင်းဆိုရင်ကျွန်တော် thumb drive နဲ့သူမဟုတ်အခြား memory stick နဲ့ထည့်ထားလိုက်ပါတော့အဲ့ဒါဆိုရင်ကျွန်တော် computer ပို့ပြီးတော့တည်တည်တတ်တိုင်းနည်းနည်းပို့မြန်လာလိမ့်မယ်အဲ့ဒါကြတော့ကျွန်တော်မလိုအပ်တဲ့ file တွေ document တွေဗီဒီယိုတွေတခြားလေးထုတ်ပြတာဟာပါတကယ်ထုတ်မဲ့ဆိုရင်အဲ့ဒီနောက်သွားပါဒီကတော့ number 1ချင်းပေါ့နော် okay နောက်တစ်ခုကြတော့ကျွန်တော်ဒီဘာနဲ့ template ဆိုတော့ဒီ start menu နေရာမှာသွားပြီးတော့ဒါမှမဟုတ် window aim မှာကြတော့ကြောထည့်တဲ့အဲ့ဒီ right click လုပ်ပြီးတော့ဒီနေရာ right click လုပ်တာနဲ့ run ဆိုတော့သူတွေ့ရလိမ့်မယ်ကြောမှာကြတော့ဒီနေရာပေါ့နော်ဒီ window aim မှာကြတော့ window 7မှာကြတော့ run ဆိုတာကိုနေထားလိုက်ပါ run ဆိုတာနေထားလာတာနဲ့ဒီနေရာထွက်လာလိမ့်မယ်ပြန်တဲ့ဒီနေရာမှာကိုဘာနဲ့ template ဆိုတော့ msconfig ဆိုတာကိုနေထားလိုက်ပါ msconfig ဆိုတာနေထားလိုက်ပါf confess ဆိုတာနေထားလိုက်တာနဲ့ကျွန်တော်ဒီနေရာမှာကို general နေရာမှာကို selected starter ဆိုတာကိုသွားပါကျန်တဲ့ဟာလေးမသွားပါနဲ့ selected starter ဆိုတာပါလဲဆိုတော့ကိုရွေးချယ်တဲ့ဟာပဲကျွန်တော်ဖွဲ့ဖို့ starter ကြတော့ပါလဲဆိုတော့ကျွန်တော် computer ဖွဲ့လိုက်တာနဲ့ဖွဲ့တဲ့ program ကို
ဖွဲတဲ့ program တွေမပါလဲဆိုတော့ကျွန်တော်ပြပေးမယ်ပြရတဲ့ကျွန်တော်ဒီမှာ star လဲဆိုတဲ့နေရာတော့ပါအဲ့ဒီမှာကျတော့ကျွန်တော်ခွင့်ပြတော့ကျွန်တော် window 8ကျတော့နည်းနည်းကွာတယ် window 7မှာဆိုရင်ကျွန်တော် star လဲနေမှာနေလိုက်တယ်ဒီမှာဟုတ်သူတွေ့ရလိမ့်မယ်ဒီမှာကျတော့ကျွန်တော်ဒီနေရာမှာပြီးသွားတယ်အဲ့ဒီမှာနည်းနည်းကွာလိမ့်မယ်အဲ့ဒီနောက်မှာကိုပါလဲဆိုတော့ဒီနေရာမှာကို enable နဲ့ disable တွေ့ရလိမ့်မယ်window 7မှာကြတော့ဒီမှာတွေ့ရလိမ့်မှာ enable နဲ့ disable ဆိုတော့အကြောင်းမှာကြတော့ဒီနေရာရောက်အောင်ဆိုတော့အဲ့ဒီနေရာမှာဘာလဲဆိုတော့ starter နေရာမှာကိုဥပမာဖြင့် viber တို့ skype တို့ပြီးတော့ starter ဖြစ်ပေါ်တော့ကျတော့ computer ဖွင့်ဆိုဖွင့်ချင်းကိုမပွဲမဲ့နဲ့သူကသူ automatically ပေါ်လာတဲ့ program တွေပေါ့နော် app တွေပေါ့အဲ့ဒါကြတော့ starter လို့ခေါ်တယ်အဲ့ရ computer နေကိုရအောင်လုပ်တာပေါ့နော်ကျတော့ computer ဖွင့်လိုက်တာနဲ့အချို့ computer ဆိုသိရလိမ့်မယ် computer ဖွင့်လိုက်တာနဲ့အနည်းဆုံးကတော့ terminal နဲ့ mini တော့စာရတဲ့ computer ပေါ့အဲ့တော့ computer ဘာဖြစ်လို့နေကွေးလဲဆိုတော့ကျတို့ဒီ viber ဆိုတာကို enable မှာလုပ်ထားလို့ရှိရင်ကျတို့ automatically ဖွင့်ရအောင်နော်အဲ့ဒီ viber ဆိုတဲ့ program ဖွင့်ပြီးမှသူက computer တုပ်ပြလို့ရတဲ့အတွက်ကြောင့်ပါအဲ့ကြောင့်မို့ကျတို့ starter ဆိုတဲ့နေရာမှာကိုဒီနေရာမှာကို automatically မဖွင့်ဘဲနဲ့လုပ်ချင်တယ်ဆိုရင်အဲ့ဒီမှာကို disable ဆိုတဲ့နေရာကိုနှိပ်ပါကျတို့ဟိုမလိုအပ်တဲ့ program တွေပေါ့နော်အများအပြားအကုန်လုံးပေါ့ဒီ sky တို့viber တို့ပြီးတော့စသဖြင့်တော်များ automatically ပေါ်တဲ့ဟာတွေပေါ့နော်ဒီနေရာကိုမလိုအပ်တဲ့ဟာတွေကိုအကုန်လုံး disable လုပ်ပါအဲဆိုရင်ကျတို့ computer စောင့်စီရမလိုတော့ဘူးအဲဆိုရင်ချစ်ချင်းဟိုကသူတုပ်ပြလို့ရတာပေါ့နော်အာတကယ်လို့အဲ့ဒီ program ဖွင့်မဲ့ဆိုရင်ဒီနေရာမှာသွားပြီးတော့ကိုကိုပြန်ဖွင့်လို့ပြယူလို့ရပါတယ်သူ auto ဖွင့်ထားလို့ရှိရင်ကျော် computer ဖွင့်လိုက်တိုင်းကျော်အဲ့ဒီအပဲအမြင်ဖွင့်ရလုံးနေတယ်ဆိုတော့ကျော်တဲ့အချိန်နောက်ကြီးစီတာပေါ့နော်အဲ့ကြောင့်ကျွန်တော် computer ဖွင့်ဆိုဖွင့်ချက်အမြင်နေသုံးမဲ့ဆိုရင်အဲ့ဒီမှာကိုမလိုအပ်တဲ့ဟာတွေကို disable လုပ်ပါ disable ဘယ်လိုလုပ်လဲဆိုရင်အဲ့ဒီမှာ clear လောက်တာနဲ့ disable ဆိုရင် disable enable ဆိုရင် enable ပေါ့နော်အဲ့ဒီမှာလောက်လိုက်တာနဲ့သူသူချိန်ရလိမ့်မယ်ဖြစ်ပါတယ်အဲ့ရကျွန်တော် number 3တချင်ပါကျော် computer ဖွင့်ဆိုဖွင့်ချက်ကျွန်တော်မစားရောင်းပဲနဲ့အမြန်ကြီးဝေအောင်လုပ်တဲ့နေပါ။ Okay အဲ့ဒီတုတ်ခုကိုဒါအရေးကြီးတဲ့ဟာတော့ကျွန်တော်ကွန်ပျူတာပြင်သမားရဲ့လူတော်များများအဲ့လိုနီးနေပဲတုတ်ပြပါရတယ်။ကျွန်တော်မလိုအပ်တဲ့ program တွေ0 0ရဲ့ကျွန်တော် install နေရသွားပြီးတော့ delay လုပ်ပြပါရတယ်။ခုနအမိုင်းအညစ်ကြေးတွေ0 0ဆိုရင်ကျွန်တော်ဒီ C cleaner တုတ်ပြပြီးတော့ထုတ်ပြပါရတယ်။ပြီးတော့ computer ဖွင့်ဆိုဖွင့်ချင်းဖွင့်မဲ့ဆိုရင်ကျွန်တော်စောင်းနေရတဲ့ဟာကျွန်တော်ခုနပြရတဲ့အတိုင်းဒီ start app ဆိုတဲ့နေရာကိုတောက်ပြီးတော့ disable လုပ်ပါမလိုအပ်တဲ့ဟာတွေပေါ့နော် disable လုပ်လို့ရှိရင်ကျွန်တော် computer ဖွင့်ဆိုဖွင့်ချင်းကျွန်တော်စောင်းစရာမလိုတော့ပါဘူး။အဲ့ချိန် network မှာပဲကျွန်တော် computer စားပြီးတော့တုတ်လို့ရတာနေပေါ့နော်။အဲ့ဒီတောက်ခုကိုလုံလိုက်လို့ရှိရင်ကျွန်တော် computer ပို့ပြီးတော့တည်တည်တတကြီးပို့ပြီးတော့မြန်လာလိမ့်မယ်။တုတ်ပြရတဲ့ပို့ပြီးတော့ကောင်းလာလိမ့်မယ်။ computer အသစ်ပုံစံလိုဖြစ်သွားလိမ့်မယ်။အဲ့ဆိုတော့အားလုံးလည်းအဆင်ပြေမှာလို့ကြောင်းမျှော်လေးပါတယ်။အားလုံး good luck. Bye bye.